အားလုံးမင်္ဂလာပါ။ရှောင်းလင်းချမ်းဒီတီချီမာကိုတူပါ။နေ့လုံးရှောင်းလို့လည်းခေါ်ပါရစေ။ကျွန်တော်ဒီနေ့အားလုံးကိုဟန်ယီတီဆန်ချက်တီရှိုခော့ကျွန်တော်တို့ဟန်ယီစာအုပ်နံပါတ်3အခန်းနံပါတ်15ကိုရှင်းပြပေးသွားပါမယ်။အဲ့တော့ကျွန်တော်ဆိုကျွန်တော်နဲ့အတူတူလေ့လာကြည့်အောင်။တီဒီယာចောင်းយូចောင်းយូចောင်းយូဆိုတာကျွန်တော်မြို့ပြင်ကိုအပျော်ခီးထပ်ထားတဲ့သဘောမျိုးပါ။ចောင်းយូအပျော်ခီးထပ်သည်မြို့ပြင်ကိုပေါ့နော်။အရင်မဝေးတဲ့နေရာမြို့ပြင်ကိုအပျော်ခီးထပ်တာပါ။နောက်တစ်ခုကတော့ချင်းလန်ဆိုတာကျွန်တော်နေတာတယ်ရာသီဥတုကောင်းတယ်ချင်းလန်နေအရန်တာတယ်ပေါ့နော်နေတာတာနဲ့ရာသီဥတုအရန်ကောင်းတယ်မိုးရတာပဲမရှိဘူးမုန်းတာပဲမရှိဘူးအဲ့တော့အင်မတန်မှလေလုပတ်လုကောင်းတဲ့ရာသီဥတုမျိုးပေါ့နော်ချင်းလန်ဂျူချ်ဆိုတာအဖွဲအစည်းကိုပြောချင်တာဂျူချ်ဆိုတာအဖွဲအစည်းပါတိစစ်ကျောင်းဝိုက်ကျောင်းဝိုက်ဆိုတာမြို့ပြင်ကိုပြောတယ်ကျွန်တော်မြို့ထဲနဲ့မြို့ပြင်မြို့နဲ့တိတ်မဝေးမနီးမဝေးနေရပါတော့။ကျောင်းဝိုင်းဆိုတာမြို့ပြင်ကိုပြောတာပါ။ပွန့်ဆိုတာထားတယ်လွတ်တယ်။ဟောကျွန်တော်ထားတယ်လို့လည်းပြောလို့ရတယ်။ခိုင်းကြလွတ်တယ်လို့လည်းပြောတယ်။ဖန်နီအောင်ငှက်ကလေးတွေကိုလွတ်လိုက်တာ။အဲအဲ့ဒါမျိုးပေါ့နော်။ပွန့်ဆိုတာလွတ်တယ်လို့လည်းပြောလိုက်တယ်။ဖုန်ကျင်းဆိုတာလေတကုံကိုပြောတာပါ။တိချီဖြဝူဖြဝူဆိုတာအကကသည်တိပါကျောမီချံဆိုတာကြတော့တူတူပုံတန်းကစားတာကိုကျောမီချံလို့ပြောပါတယ်။ Okay ပြန်ကြည့်အောင်ကျောင်းယိုဆိုတာမြို့ပြင်ကိုလေပတ်သွားတယ်ခီးသွားတယ်ပေါ့မြို့ပြင်ခီးထွက်တယ်။ချင်းလန်ဆိုတာနေတာတီဂျူချ်အဖွဲစီကျောင်းဝိုက်မြို့ပြင်ဖန့်ထားတီလွတ်တီဖုန်ကျင်းဆိုတာလေတကုံချောက်ဝူအကကာသည်ကျော်မီချံတူတူပုံနံကစားသည်ကျောင်းယိုချင်းလန်ဂျူချ်ကျောင်းဝိုက်ဖန့်ဖုန်ကျင်းချောက်ဝူကျော်မီချံကျောမီချံကျောမီချံထျောက်ဘူးဖုန်ကျန်းဖန့်ကျောင်းဝိုင်ဂျူဇချင်းလန်ကျောင်းယိုဟောဒါဆိုရင်ပုံစံလေးသာကြည့်အောင်题目是什么题目が大家去江油大家အားလုံးချွေသွားတယ်ကျောင်းယိုဆိုတဲ့ဒီမြို့ပြင်ကိုအလဲပတ်ခရီးသွားကြတယ်တဲ့ချင်းချီတန်တနင်္ဂနွေနေ့တန်ချီဖေးချန်ချင်းလန်တန်ချီရာသီဥတုတော့ဖေးချန်ချင်းလန်အရန်ကိုပဲตายာနေတယ်အရန်ကိုပဲနေတာနေတယ်ပေါ့ရွှေရှောက်ကျူချင်းចောင်းကအဖွဲစီចောင်းကနေလောက်တဲ့အဖွဲစီဟိုကျွန်တော်တို့ចောင်းမှာဆိုရင်ဟုတ်လားဥပမာ9တန်းတစ်ဖွဲ့6တန်းတစ်ဖွဲ့ဟိုအတန်းချင်းတူတူတော့မှ6တန်းဆိုတော့အေကန်းကအဖွဲဒီကန်းကအဖွဲအဲ့လိုမျိုးအဖွဲအစည်းကိုပြောတာရွှေချောက်ကျူချင်းကျောင်းကအဖွဲအစည်းရတဲ့ဝမန်ချွိကျောင်းယိုဝမန်ချွိကျွန်တော်တို့သွားတယ်ကျောင်းကအဖွဲအစည်းကျွန်တော်တို့ကချွိကျောင်းယိုအဲ့တော့မြို့ပြင်ကိုသွားကြပါတယ်တဲ့မြို့ပြင်ကိုခရီးထွက်ကြတယ်ပေါ့နော်ကျောင်းရှင့်မနေ့ကင်းပိုင်းမှာတဲ့ဝမန်ကြော့ချဲကားစီးပြီးတော့တောက်တော့ကျောင်းဝိုက်မြို့ပြင်ကိုရောက်တဲ့ခါတဲ့မြို့ပြင်ကိုရောက်တယ်မနေ့ကင်းမှာပဲကျောင်းရှင့်我们就去找了江淮，然后我们去那边，就那路江西边苗边，我要的那儿的风景，哎，苗边也，也的sorry，秀边的呀，太边门，哎呀，我拉太边门，哎，那嘛我拉巴来的，有山也有水，有山当然是的，也有水，是那是也的，然后这种苗边我可以上那的，苗边也也哦，秀边的呀，哎，那嘛拉巴来的，当然是的，是那是也的。ရှန်ကူမနေ့ပိုင်းမှာဆိုရင်တဲ့ဝမန်ကျွန်တော်တို့ဖာရှန်တောင်းတက်ကြပါတယ်ဖန်ဖုန်ချင်းလေတကွန်လွတ်ကြတယ်တဲ့ရှာဦးညနေပိုင်းရောက်တဲ့ခါမှာတော့တဲ့ဝမန်ကျွန်တော်တို့ကြိုက်ရှမ်းရှာစမ်းစွာတောင်းရှာစွာအောင်ကြိုက်ရှမ်းရှာတောင်းအောင်မှာတဲ့ချန်ကောတခြင်းဆိုကြတယ်ချောက်ဦးကကြတယ်ကျောမီချန်တူတူပုံနဲ့ကစားကြတယ်တကြခိုင်းရှင်းကြည်လို့ကြည်လို့ဆိုတာအယံအယံကိုကောင်းတာခိုင်းရှင်းကြည်လို့ခိုင်းရှင်းရဝန်တာတဲ့ဝန်တာလိုက်တာမပြောပါနဲ့တော့ဆိုတဲ့သဘောမျိုးပဲတာကြာခိုင်းရှင်းကြည်လို့အလုံးဝမ်းတာလိုက်တာမပြောပါနဲ့တော့ Okay ပြန်ကြည့်အောင်
တာချာချွီကြောင်းယိုအလုံးမျိုးပြင်ကိုအပြောခီးသွားကြတယ်။ရှင်ချီတန်ဖြန်းချီဖေးချန်ချင်းလန်ရွှေလျှောက်ကျူကျဝမ်းမ်းချွီကြောင်းယိုအဲ့တော့တနင်္ဂနွေနေ့မှာတဲ့ရာသီဥတုကအင်တန်မာကိုကောင်းတယ်ညီလက်သားတယ်တဲ့။ကျောင်းကအဖွဲစည်းနဲ့ကျွန်တော်တို့ကတဲ့မြို့ပြင်ကိုအလဲဘက်သွားကြပါတယ်။အလဲဘက်ခီးသွားကြတယ်။ကျောင်းရှက်မနေ့ကင်းပိုင်းမှာဝမ်းမဲကြော့ချဲတော့လို့ကျောင်းဖတ်ကျွန်တော်တို့ကားစီးပြီးတော့မြို့ပြင်ကိုရောက်တယ်။နာအဲ့ဒါဖုန်းချင်ထဲ့ပြမယ်အဲ့ဒီရရှုခင်းနေရအင်တန်မကိုလှပါတယ်ယိုရှမ်းရေယိုရှိတောင်နေလည်းရှိတယ်ရေဒီလည်းရှိတယ်ရှောင်းဦးမနက်ပိုင်းမှာဆိုရင်အော်မန်ပါရှမ်းကျွန်တော်တို့တောင်တက်ကြတယ်ဖန်ဖုန်းချင်းလေးတကုံလွှတ်ကြတယ်ရှောင်းဦးညနေပိုင်းမှာဆိုရင်တော့ဝမ်မကျရှမ်းရှချန်ကောထျောက်ဦးဂျောမီချန်တာကြခိုင်းရှင်းကြည်လို့အဲ့တော့ညနေပိုင်းရောက်တဲ့ခါမှာကျွန်တော်တို့တောင်အောက်မှာတချင်းဆူကြတယ်ကကြတယ်တူတူပုံနဲ့ကစားကြတယ်အားလုံးနဲ့ပြောလိုက်တာမပြောပါနဲ့တော့အရင်အရင်ကိုပြောတာပဲโอเคဆိုကြအောင်တကြချွီကြောင်းယူရှင်ချီတန်ထျန်းချီဖေးချန်ချင်းလန်ရွှေလျှောက်ကျူကျူဝမ်းမန်ချွီကြောင်းယူကြောင်းရှင်းဝမ်းမန်ကြော့ချဲတောက်လို့ကြောင်းဝတ်နာအဲ့တဲ့ဖုန်းချင်ထဲ့ပြင်မင်းယူရှင်းရေယူရွှေရှင်းဦးဝမ်းမန်ပါရှင်းဖန်ဖုန်းချင်းရှောက်ဦးဝမ်းမန်ကြိုက်ရှမ်းရှာချန်ကူကျောက်ကိုကြုံမိချင်တာကြခိုင်းရှင်းကြည်လို့တာကြချွိကြောင်းယူချင်းချီတန်ချင်းချီဖေးချန်ချင်းလန်ရွှေလျှောက်ကျူကျူဝမ်းမန်ချွိချွဲကြောင်းယူကြောင်းရှင်းဝမ်းမန်ကြော့ချင်းတောက်တော့ကြောင်းဝတ်နာအဲ့တဲ့ဖုန်းချင်းထဲ့ပြင်မင်းယူရှင်းရေယူရွှေရှောက်ကိုဝမ်းမန်ပါရှင်းဖန်ဖုန်းချင်းရှောက်ကိုဝမ်းမန်ကြိုက်ရှမ်းရှာချန်ကူကျောက်ကိုကြုံမိချင်တာကြခိုင်းရှင်းကြည်လို့OK, 我看一下，我再讲。好，你讲喏。生命驾驭运动，生命是阿得的不话的个表啦，驾驭伊是把位不等的嘞，目的的运动是咯，阿个啥路来表里话的，路下木路来表里话的，运动是路下木的。哎咯，生命驾驭运动是啦，故意阿得个。လှုပ်ရှားမှုပေါ်မှာမူတည်နေတယ်ဆိုတဲ့သဘောမျိုးပါပြောချင်တာကတော့ကျွန်တော်တို့ဘဝမှာလူတိုင်းဟာလှုပ်လှုပ်ရှားရှားနေပါအဲ့တော့အချိန်ပြည့်ထိုင်နေရမျိုးချိန်ပြည့်အိတ်နေရမျိုးကတော့ဘယ်လိုမှအဆင်မပြေပါဘူးဟုတ်လားကျွန်တော်တို့အချိန်ပြည့်ထိုင်နေတဲ့လူကဘာမှလည်းလုံးမလုပ်ပါနော်တနေ့တနေ့ထိုင်လိုက်ဇားလိုက်ဘာမှလည်းလမ်းလေးပါးကြီးတော့ထားမလျှောက်ပါနော်အိတ်လိုက်အဲ့လိုလူမျိုးတွေဟာရေရှည်ဆိုရင်လုံးဝမကောင်းပါဘူးကျမကြီးတို့ကဘယ်လိုမှကိုအဆင်မပြေတာပါအဲ့လိုမျိုးနေတာအဲ့တော့လှုပ်လှုပ်ရှားရှားလမ်းလေးလျှောက်ရမယ်ဟိုပြေးတာလေးပြေးရမယ်ဒါမို့ဟိုဒေးချင်းကလေးပါလေးလှုပ်ရမယ်ဟောဒါအလုံးမရှိရဘူးနော်အလုံးရှိရသူစင်တော့အလုံးလေးသွားလိုက်ဟောအလုံးမှာလှုပ်ရှားလေးလှုပ်လိုက်ဟောပြန်လာလိုက်ဟိုသမင်းအိမ်ရှင်မရှင်စင်လဲသမင်းကြီးလေးချက်လိုက်ဒါမျိုးကလှုပ်လှုပ်ရှားရှားလှုပ်နေရတယ်ဒီလိုလုံးမှာတာကျွန်တော်တို့ခန္ဓာကိုယ်ကကျန်းမာကြံ့ခိုင်တန်ဆွမ်းပါပါဟိုမှာဟိုရုံးမှာလှုပ်နေရတဲ့ဒီကွန်ပျူတာရှင်းမှာအမြဲတမ်းထိုင်နေရတဲ့ရုံးဝင်တာနေဆိုရင်တော့မှကျွန်တော်တို့အဲတနားနေ့နှစ်နာရီလောက်လှုပ်လိုက်နေနေလောက်ထားပြီးလမ်းလေးပါလေးရှောက်လိုက်ပြီးမှပြန်လှုပ်လိုက်အဲ့ဒါမျိုးလှုပ်တင်ပါလေတစ်လျှောက်လုံးတစ်နေကုန်လုံးဟလာကျင်တာရှိမှထိုင်ပြီးဟိုအချိန်မြင့်ထိုင်ပြီးရောအလုပ်လုပ်နေရမှာဆိုရင်တော့မှတိတ်အဆင်မပြေပါဘူးဒါကကြတော့ကျမကြီးတို့ကဘလို့မှကိုအဆင်မပြေတာပါအဓိကပြောချင်တာကတော့တရားပါပဲကျွန်တော်တို့ဘဝကျွန်တော်အသက်တည်းရအဲ့တော့ကိုယ့်ရဲ့လှုပ်ရှားမှုပုံမှာမူတည်နေတယ်ဆိုတော့လှုပ်လှရှားရှားနေပါအပြင်းကြီးမနေပါနဲ့ဟလာအမြဲတမ်းထိုင်လိုက်အမြဲတမ်းအိတ်လိုက်ချိန်မြင့်ထိုင်ပြီးရော Facebook ကြီးတုံးလိုက် AB Facebook ကြီးတုံးလိုက်လို့လူတော့ဘလုံးမအဆင်မပြေပါဘူးကျွန်တော်တို့ချီရှောင်းမဲ့ဘောအတွက်ရောကျမကြီးတို့ရောဘယ်တစ်ခုတည်းမှကိုအဆင်မပြေပါဘူးအလုံးလှုပ်လှုပ်ရှားရှားနေပါချိန်ရရင်ပကစားလေးတွေလောက်ပါလို့ကျွန်တော်အကြံပြုချင်ပါတယ်ဒီမှာလည်းအလိုပါပဲစိတ်မကြိုက်ယူတွင်တော့အဲ့တော့ကိုယ့်ရဲ့အသက်ကိုယ့်ရဲ့ဘဝကလှုပ်ရှားမှုတွေပေါ်မှာမူတည်နေပါတယ်ကန်းလောင်ရှုရွှေချက်အဲ့တော့ကန်းလောင်ရှုဆရာမနဲ့တူတူရွှေချက်တခြင်းကိုသင်ယူကြမယ်တခြင်းရဲ့နာမည်ကရှင်းရဟောင်းနဲ့အဲ့တော့နှစ်တစ်ပေါ့နော်ညီရောက်ပြောကျင်တာနှစ်တစ်ကောင်းပါအကောင်းလို့ကောင်းမွန်တော့နှစ်တစ်ဖြစ်ပါစေဆိုတဲ့ဘောင်းယူပဲရှင်းရဟောင်းဟောနှစ်တစ်မှာအဲဒါလေဟိုစန္ဒာတွေပြေဝါပါစေလို့ဟလာစိတ်တစ်လူတစ်နဲ့ပျော်ရွှင်ပါစေလို့အားပြီပေါ့နော်ဆုတောင်းပေးတာရှင်းရဟောင်းနှစ်တစ်မှာပျော်ရွှင်ပါစေရှင်းရဟောင်းရှင်းရဟောင်းဟောနှစ်တစ်မှာပျော်ရွှင်ပါစေကောင်းကြီးလက်လာပါရရပါစီစီပါဥစ္စာတွေတုတ်တက်ပါစီကျမ်းပါပါစီအားမျိုးဆုတောင်းပေးတာရှင်းညာဟောရှင်းညာဟောကျူဖူတာကြရှင်းညာဟောကျူဖူဆုတောင်းပေးတဲ့တာကြအားလုံးကိုကျူဖူတာကြအားလုံးကိုဆုတောင်းပေးပါရယ်ရှင်းညာဟောမင်္ဂလာနှစ်သစ်ပါအားလုံးကိုဆုတောင်းပေးပါရယ်
我们唱歌，俺们的情绪也美；我们跳舞，俺们歌也美。哦，你得要维持了，好了，得心里出来，表来把来。你得嘛，谁得留得呢？变啥也美不？哦，俺们表表心心美，哦，表达也美。你得过，你得嘛，表现嘛，等你把龙表现也美，才得光明。祝福大家新年好！阿龙哥，你得嘛，表现嘛的，搞么弄？你得立起把子了，收到尾巴的。OK， 大家得心里边咯。新年好！新年好啊！新年好啊！祝福大家新年好！我们唱歌，我们跳舞，祝福大家新年好！新年好！新年好啊！新年好啊！祝福大家新年好！我们唱歌，我们跳舞，祝福大家新年好！新年好！新年好啊！新年好啊！祝福大家新年好！我们唱歌。我们跳舞，祝福大家新年好。OK， 大家好，今天我们看那个汉语第三节啊，汉语那么东西哦，看那么三，那松开嘛，喏，看那么三阿哥就能先别归给他吧。然后，这汉语的如果你让你讲哪里嘞？第一 video 里有几笔，就接触这种的，也是讲没有没有的嘛嘞。然后，就下去今年来多的老话子一路来是讲白话嘞。但是呢，就那路那 video 里嘛，面对家门。把大爷呢，先别他的比如嘛，面对家娃们，然后汉语读的嘛哩，啊啥啥呀呀，啊先别话的，你拉的，汉语读先别他的比如阿龙几秒，至少阿龙我排那一座，加新来嘛子路，是当别话的，阿龙们就在家娃，他先呢就那路，那比如嘛面对家娃们，谢谢大家，再见。